အားလုံးပဲမင်္ဂလာပါမြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ Arkham Intelligence ရဲ့အသစ်ဆက်ဆက် derivative exchange သတင်းနဲ့အတူရွေးကောက်ပွဲအပြီးမှာ Polymarket ကိုပြင်သစ်အစိုးရစုံစမ်းစစ်ဆေးနေတဲ့သတင်းတွေကိုတင်ဆက်ပေးသွားကြပါမယ်။ကျွန်တော်ကတော့စီစဉ်တင်ဆက်သူခူးဖြစ်ပါတယ်ခင်ဗျာ။ပထမတစ်ပုဒ်အနေနဲ့ Arkham Intelligence ရဲ့အသစ်ဆက်ဆက် derivative exchange အကြောင်းကိုတင်ဆက်ပေးကြပါမယ်။ Blockchain Analytic Platform တစ်ခုဖြစ်တဲ့ Arkham ကသတင်းတွေထွက်နေခဲ့တဲ့အတိုင်းပဲ derivative exchange တစ်ခုကို launch လုပ်လိုက်ပါပြီ။ Dominican Republic နိုင်ငံမှာမှတ်ပုံတင်ထားတဲ့ Arkham Exchange ကနောက်တစ်ပတ်ထဲမှာ trading service တွေစပေးသွားမှာဖြစ်ပေမဲ့ US နိုင်ငံသားတွေကိုတော့ service ပေးသွားမှာမဟုတ်ပါဘူး။ Arkham ရဲ့အဆိုအရတော့ derivative trading တွေကအခုနောက်ပိုင်းမှာအတော်လေးကိုနာမည်ကြီးလူသုံးများလာနေပြီးစက်တင်ဘာလတစ်လအတွင်းမှာတင်မဲ့ trading volume $3 trillion အထိရှိခဲ့ပါတယ်။ဒါကြောင့် Arkham က Karomi derivative exchange တစ်ခုကိုဖန်တီးခဲ့တာဖြစ်တယ်လို့နောက်ပိုင်းမှာ Binance တို့လို exchange ကြီးတွေနဲ့ရှင်ပြိုင်ဖို့အထိပါပြစ်မှတ်ထားလာနိုင်ပါတယ်။ Arkham က analytic platform တစ်ခုအဖြစ်နဲ့လည်းအတော်လေးအောင်မြင်ထားတာကြောင့်သူတို့ရဲ့ derivative exchange ကလည်းဘယ်လိုမျိုးစမ်းသစ်မှုတွေပါဝင်လာမလဲဆိုတာကိုစောင့်ကြည့်ကြရမှာဖြစ်ပါတယ်။ Arkham ရဲ့ Nifty token ဖြစ်တဲ့ ARKM ကတော့ exchange launch တဲ့သတင်းကြောင့်ရောBitcoin အတက်ကြောင့်ရောဈေးတွေတက်နေပြီးတစ်ပတ်အတွင်းမှာတင်31%ကျော်အထိဈေးတက်ထားပါတယ်။ဒီဆောင်ပါကိုသတင်းအချက်အလက်မျှဝေဖို့အတွက်သာရည်ရွယ်ပြီးတော့ cryptocurrency တွေအယောင်းဝယ်လုပ်ရမှာကိုယ်တိုင်လေ့လာစမ်းစစ်သုံးသပ်ပြီးမှသာလုပ်သင့်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ရွေးကောက်ပွဲအပြီးမှာ Polymarket ကိုပြင်သစ်အစိုးရစုံစမ်းစစ်ဆေးနေတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ US သမ္မတရွေးကောက်ပွဲမတိုင်ခင်မှာပွဲကြိုကမ်းမှန်းချက်တွေကြောင့်ဝဝကွဲနာမည်ကြီးသွားခဲ့တဲ့ Polymarket ကတော့ပြင်သစ်အစိုးရရဲ့စုံစမ်းစစ်ဆေးခြင်းကိုခံနေရပါတယ်။ US သမ္မတရွေးကောက်ပွဲအတွက်လောင်ကြီးတွေကိုတိုကင်အယောင်းဝယ်ပုံစံနဲ့လောင်ကြီးလက်ခံခဲ့ရမှာ trading volume $3.5 billion အထိတောင်ရှိခဲ့ပါတယ်။ဒီလောင်ကြီးတွေကပြင်သစ်နိုင်ငံသား user တွေစီကနေလည်းပါဝင်နေတာကြောင့်ဒီကိစ္စတွေအားလုံးဟာအစိုးရဥပဒေတွေလိုက်နာရလားဆိုတာကိုပြင်သစ်အစိုးရလောင်ကစားအာဏာပိုင်တွေဘက်ကနေစစ်ဆေးသွားမှာဖြစ်ပြီးတကယ်လို့ဥပဒေမလိုက်နာကြောင်းတွေ့ရှိခဲ့ရင်တော့တန်ငွေဆောင်ရတာမျိုးတွေဖြစ်နိုင်သလိုပြင်သစ်နိုင်ငံကနေဘဏ်ကန်ရတာမျိုးတွေလည်းဖြစ်လာနိုင်ပါတယ်။တကယ်တော့ Polymarket ပေါ်မှာ US သမ္မတရွေးကောက်ပွဲအတွက် Trump ဘက်ကနေလောင်းထားပြီးတော့$48 သန်းအထိနိုင်သွားခဲ့တဲ့ Theo ဆိုတဲ့သူကပြင်သစ်နိုင်ငံသားဖြစ်ကြောင်းသတင်းတွေထွက်လာပြီးနောက်မှပြင်သစ်အစိုးရဘက်ကနေစုံစမ်းစစ်ဆေးမှုအကြောင်းကြေညာခဲ့တာလည်းဖြစ်ပါတယ်။ Polymarket ကအရင်ကတည်းက Elon Musk နဲ့ Mark Zuckerberg တို့UFC ကြိုးဝိုင်းထဲမှာဝင်ထိုးမထိုးဆိုတဲ့ကိစ္စတွေလိုမျိုးထူးခြားဖြစ်စဉ်တွေကိုလည်း crypto နဲ့လောင်ကြီးပွင့်လို့ရတဲ့ website တစ်ခုအဖြစ်နာမည်ရနေခဲ့တာဖြစ်ပါတယ်။ US သမ္မတရွေးကောက်ပွဲမှာတော့ Bloomberg တို့လိုသတင်းဌာနကြီးတွေရဲ့အချက်အလက်အရင်းမြစ်ကိုးကားချက်တစ်ခုအနေနဲ့အသုံးပြုခံခဲ့ရတယ်လို့ Elon Musk တို့ရဲ့ tweet တွေထဲမှာပါတဲ့အထိကိုပေါက်ရောက်ခဲ့တာပါ။ဒါပေမဲ့ Polymarket ကသူတို့ရဲ့ platform မှာသုံးမှုအတွက် Nifty token ထုတ်ဖို့ပြင်ဆင်နေကြောင်းသတင်းတွေထွက်နေပြီးတော့တကယ်သာထွက်လာခဲ့မယ်ဆိုရင်တော့ utility ကောင်းတဲ့ token တစ်ခုဖြစ်လာနိုင်ပါတယ်။ဒီဆောင်းပါးကိုလည်းသတင်းအချက်အလက်မျှဝေဖို့အတွက်သာရည်ရွယ်ပြီးတင်ဆက်တာဖြစ်ပါတယ်။လောင်ကစားခြင်းအမှုကိစ္စတွေကစလိုက်မိရင်အဆုံးမသက်နိုင်မင်းနဲ့ဘဝပြည့်တဲ့အထိဖြစ်တတ်တာကြောင့်စိတ်မထိန်နိုင်ရင်အစကတည်းကမလုပ်တာအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျာ။ဟုတ်ကဲ့ပါဒါကတော့မြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။မိတ်ဆွေတို့မှာ cryptocurrency ဝယ်လို့ဖို့ Binance account တစ်ခုမရှိသေးဘူးဆိုရင် trading လုပ်တဲ့မှာ fee discount ပြန်ရမယ်အခုကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်။နားဆင်ပေးကြတဲ့သောတာရှင်များအားလုံး trade time မြတ်ကြပါစေခင်ဗျာ။